ကောင်းနေပဲ။ဘာကြောင့်လဲဆိုတော့ဇလန်းတွဲတွေလည်းအများကြီးခဲ့ပြီးတာဆိုတော့လေတွေ့ကြုံအများကြီးရှိရပါတော့။ပြီးတော့ကျွန်တော်ဇလန်းတွဲကျတော့အပြင်ရုပ်ရှင်ကိုင်းနေမှတူပေါ့။ရုပ်ရှင်ကိုင်းကျတော့ခုနှစ်ယူနီမှတ်တယ်ဆိုတော့အရင်မှတ်ကြရမလို့ရုပ်ရှင်ကိုင်းကျတော့ဒီဒီစုံပါတယ်။ဒါပေမဲ့ဒီစုံကိုနောက်ထပ်15ရက်လောက်နေမှပြင်ရရင်လည်းရိုက်မယ်။ဟုတ်ကဲ့ရင်းနှစ်စင်ဒီမှာပြန်ရဲ့လေရိုက်ပြီဒါပေမဲ့အဲ့ဒါတွေအကုန်လုံးသူကတိကျတယ်ပေါ့နော်အဲ့ဒီဝစ်စားတာဝတ်တာစားတာဒီပင်ပုံစံအစားပေါ့နော်သူမှတ်ထားတယ်အဲ့ဒါတွေကအရင်ဒီတိကျတယ်ပေါ့နော်ပြီးတော့ IT နေပါဆိုလို့ရှိရင်သူကအများကြီးလုံးကြံပြီသူကအရင်ကောင်းတော့ senior လို့ပြောရတာလေခင်ဗျာတော့အရင်တော့အထက်ဒီပကံမျိုးတွေရိုက်ပြီးတော့ပုတ်ခင်သွားတာဆိုအဲ့မှာလေးလားလောက်လဲကြာတယ်လေပြီးတော့ဘယ်လိုပြောမလဲဆိုမလားအခုကြောင်းတော့ကုန်ပြီရဲ့လို့ပြောတော့သူအမေကိုကျွန်တော်ဖမ်းတာမဟုတ်ရေကြိုင်တယ်ကျွန်တော်လည်းပြီးခုံးစင်းတာပေါ့အဲ့ချစ်ဖို့ကောင်းတယ်ကွာပြီးတော့သဘောလည်းကောင်းတယ်အဓိကကကွာအဲ့လိုပြောရင်ရှင်နေတတ်တယ်ခုဝင်နေနေတတ်တယ်ပေါ့နော်ဆိုအရှိအဟိုလှရင်လှရင်ပြောတတ်တယ်မလှရင်မလှပြောတတ်တယ်အဲ့လိုမျိုးပေါ့နော်ဆိုတော့ခုဝင်နေရှိရယ်လူကြောက်ကိုအဲ့လိုဟိုဘူးမင်းတန်ဆက်ဆက်နေဆိုတော့ဟုတ်ကောင်းတယ်ဒီမျိုးကိုကြားလာလေကောင်းတယ်ကျွန်တော်ညီမလေးလိုပဲကျွန်တော်ညီမလေးလိုပဲသူ့ကျွန်တော်ရင်းနေတာဟုတ်တယ်ညီမလေးလိုပဲပေါ့နော်ကျွန်တော်သူ့ကောင်းစေချင်တဲ့အချက်လေးရှိစီကျွန်တော်ထပ်ပြောပေးတာပေါ့ဟိုအိုင်ဒီနဲ့ပတ်သက်ပြောလာမှာပေါ့အပြင်အားလေးအားလေးပါတယ်ပြီးတော့အကောင့်လူတွေကိုချိကင်ပေါင်းတက်တယ်ရင်းပေါင်းတက်တယ်အဲ့လိုပဲအဲ့တော့အများကြီးပဲဟုတ်တယ်စင်းနေအမှတ်ကြရအများကြီးပဲဆိုတော့ဒီပကံမှုဆိုရင်တော့ဆိုကျွန်တော်တို့နှစ်ယောက်တည်းမဟုတ်ဘူးတော့တစ်ခွေလုံးနဲ့အမှတ်တရကိုတောင်းနေရောကိုတောင်းအပြစ်စားဟိုဥမောင်းနေရောဥမောင်းအမှတ်တရအများကြီးပဲ2018မှာလည်းကျတော့လေဒါညီမတို့ဟိုဇလန်တွဲရိုက်ဖြစ်တယ်ရုပ်ရှင်တွေရိုက်ဖြစ်တယ်2019မှာလည်းဒီလိုပါပဲဇလန်တွဲတတိရိုက်ဖြစ်မယ်ရုပ်ရှင်ကားတတိရိုက်ဖြစ်မယ်ဆိုတော့ဟိုပရိသတ်တွေအနေနဲ့ဆိုလို့ရှင်ညီမတို့ရဲ့ဇာတ်ကားတတိအနုပညာတတိထပ်ပြီးကြည့်ရအောင်ဟုတ်ကဲ့တော့ကျွန်တော်ပုံစကားတွေပုံမှန်တွေကတော့ပုံမှန်ပဲပေါ့နော်ဒီကျွန်တော်ကတော့ဒီ2019မှာကျွန်တော်ပူကောင်းတဲ့ဇလန်းတွေပိတ်တယ်ကိုပေးချင်တာပေါ့နော်ကျွန်တော်တို့လည်းပါလာတဲ့ဇာကလန်းတွေဆိုလို့ရှိရင်အကောင်းဆုံးဖြစ်ဖို့အတွက်ကျွန်တော်တို့တစ်ခွက်လုံးအခုပြန်စားပြီးတိုင်ပင်ကြပြီးစားပြီးထိုးစားမယ်ပြီးဆိုပိတ်တယ်ကြီးကအာကောင်းတဲ့ပြန်စားဖြစ်မယ်လို့ထင်ပါတော့